ฮัลโหลทำไมซ้ำดูลาดีมั้ยโอ้ว่าซิมาปาไปอันเดลินเนี่ยเนาะว่าฉันสัตตมาสรเลยมันพี่ยังจ่ายพ่อบอกมึงลาว่าใช่เออญาติชุดเดียวลาเลยล่ะวะกูก็ชุดเดียวตาย้ายน่ะเลยทีนี้อ่ะซาวจี้อ่ะสิงเจ็ดกูดีเฉยอ่ะถ้าชุดเดียวเบรกได้เฉยล่ะโอเคนี่แหละทําเป็นซ่าได้เฉยอ่ะทําเป็นซ่าไม่รู้ลาดูมาโอเคเออไล่จี้อ่ะญาติทําเป็นซ่าเลยตัวเมมซ่าเองยังหิ้วอยู่อ่ะนี่บายแล้วซ่าเอาซ่าบินใจไม่จี้อ่ะอย่าตู้เสียมันไม่แม่ล่ะบ่แม่อ่ะไอ้ตู้เสียเนี่ยด่าเยพี่รอด่าบาเนี่ยฉะถาชิมองนี่เนี่ยฉะถาชิมองเนี่ยงาด่าบาเลยคนนั้นไม่ใช่ด่าออกบาเลยนะกูเจอน่ะด่าหาอ่ะโอ้อ่ะซิมาปาไปอันเนี่ยลิ้นเนี่ยเนาะเห็นนี่ใจเลยสิเนี่ยสัสๆนี่ใจแล้วเป็นไงพี่ดาวแค่ไปบาตะเมียวอย่าไปหนูบ่ตอมมั้ยเจอกันนะทําไมอ่ะเรากูทําไมเนี่ยกูซาหิ้งอ่ะเหรออย่าไปอยู่ซาเมมี่แล่แฉ่ดเลยเมมี่อ่ะ तू ซาจริงนะหิ้งเนี่ยอ่ะရှင်แฉ่ไปแท้ละเลยพี่อ่ะเมมี่อ่ะทําไมซาอ่ะแน่တော့จ้ะတော့ तू อ่ะยังไม่ซากูอ่ะอดิกะเว้ยกูอ่ะโหโหหิ้งนี่ซะซะๆหิ้งนี่ซะซะๆไอ้โหမျိုးเนี่ยแฟซ่าอ่ะเราจိတ်တော့ลิအဲရှူတရဟင်းနေယူရပါအကုန်လုံးနေနေတိကျော်နေတယ်အဲ့လိုနေပြီးစားရစ်တယ်အဲ့တော့အမြဲဒီစပွဲနဲ့ဒီတိုင်းကိုပဲထိုင်တယ်ထိုင်ကုန်ထိုင်ကုန်အကြီးလဲဘယ်တော့မှမကြအောင်ထိုင်ကုန်လေးကဘာလို့ဒီနေလဲပြောမမေးရတော့ဟာထိုင်ကုန်ကြီးရဲ့သူတစ်ခုံပြီးတစ်ခုံသူဝယ်တယ်သူဝယ်ပြီးရင်ဒီမှာဒီမှာဟိုသူချပေးတယ်ပြီးရင်ကိုကအငြိမ်မနေဘူးမထိုင်ဘူးလေပြီးရင်ကြုံရခုံလေးတွေ့အဲ့လိုတော့ဆွဲပြထိုင်တယ်အဲ့တော့ဒါလေးကကိုတို့အစင်ပြဒါလေးကကိုတိုင်လည်းနိုင်နေအတွက်ဒါလေးကိုအမြဲတမ်းခောက်ပြကိုသွားတဲ့နေရာလေးဟိဒီမှာကျွေးမှာကိုသွားတဲ့နေရာလေးကိုအဲ့လိုလေးယူသွားပြဒါတော့ဘာလဲစပယ်ရဘာကနမအမခုနမှာခဲ့ရဟာလေးတွေကိုထုတ်လာပြရနင့်ဒါစားရင်လည်းသူကဟင်းကိုစားရင်လည်းအများကြီးမစားဘူးအများကြီးထည့်ပြရအဲ့လိုလေးဟင်းနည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 ်းလေးတွေအဲ့လိုမျိုးစားအဲငပိရေးစားတယ်အတူမျိုးနဲ့အငူတီတောင်စားတယ်ငူတီကတော့နေတိုင်းမပါဘူးဖြစ်မထိုင်နေဘူးစားထိုင်နေတာရပေါင်းမလာမျောနေပြီစားရဲဘော်တွေလာမျောနေပြီအနေကသမီးလေးကိုယ်တိုင်ချက်မကြည့်ရဘလောက်ကြာပြီချက်ကြည့်ရမနေ့ကစီတင်ကပြန်လာနောက်ကြာတာကိုနောက်ကြတော့ကြတော့ခိုင်းကအင်္ဂါမနက်ကမထနိုင်အောင်ကိုယ်လည်းလည်းမထခြင်းအဲ့ဒါဒီနေ့ပါမှလည်းမချက်တော့ဘူးချက်မင်းမဲ့ချက်လာဒါဟင်းတစ်မျိုးကောင်းပြီဆိုအဲ့တစ်မျိုးနဲ့ပဲစားတာအကျင့်တော့ကောင်းမယ်အကျင့်ကောင်းတယ်ပြီးဟင်းမရွေးတတ်ဘူးအာလူချက်တွေထည့်ကြပြီဟုတ်လားဟမ်ကျန်လို့ရအောင်ချင်းအဲလူပဲစားလိုက်ရမယ်ပရိဒရီလည်းလည်းကြွေးလိုက်ပါဦးဟမ်မကွာငါပြီးရင်နဲ့နေထားဆုံးကျွေးတော့ပါအာနာလို့ငါပြီးရင်ကြိုက်တယ်နော်ငါပြီးရင်ငါပြီးရင်ရမ်းကြိုက်ငါအချင်းဆက်သမားဆိုတော့လေရှောင်းလို့လည်းမရအောင်အခုနောက်ပိုင်းတော့ပို့ပြီးကျမ်းမာရေကူးဆိုင်ပြတယ်အဓိကအစာအိမ်ပေါ့ငါဟိုကအစာအိမ်ကအစာတောက်မမှန်ပြန်မာမာလာအဲ့တော့အစာတောက်ကိုအဓိကထားပြီးစားပြတယ်အစာအိမ်နာမှာဆိုလို့ဆိုင်နိုင်ကြတော့ဘာမှမစားရဘူးလေချင်းဆက်လည်းမစားရဘူးအပြော့ကြီးပဲစားရတယ်အဲအဲ့ဒီအချိန်ကဘဝမှာငဲကြနေသူခံစားရတယ်အဲ့တော့နည်းနည်းလေးတော့ကြီးဆိုင်ပြောစားတော့ပြေတယ်ဘာပါဂူဒါ challenge တစ်ခုလုပ်ထားတာလေအခု online မှာတွေ့ရတယ်လေအဲ့ဒီမှာလည်းဒါအချင်းမူတို့နဲ့အေးရနုံနုံရေးလုပ်ထားတဲ့ပုံစံမျိုးလေးတွေ့ရတယ်ဟုတ်တယ်ဟိုပါနေကြပြီရလဲအခုတောက်နေရောကြာလေတောက်နေရလဲကြာပြီဆိုတော့ကိုကိုရိုင်းလဲဟိုအကျိုးအာနိသင်ကိုခံစားရတာဖြစ်တဲ့အတွက်ဒါပိတက်ကိုဝေမြရတဲ့သဘောပါဒါပေမဲ့ဟိုဝေမြရတဲ့အချိန်မှာဟိုကိုတယောက်တည်းတင်လိုက်ရင်တိတ်ပြောစရာမကောင်းတော့လीเนาะအဲ့တော့ဟိုကိုသဘောကြတဲ့ဒါပြီးတော့အသားကြီးလဲအရန်ကောင်းတဲ့ဒါမော်ဒယ်မလေးပေါ့အမီဂရိတ်ပေါ့
သူနဲ့အပြင်မှာတော့မဆုံဘူးဒါပေမဲ့ဒီလို challenge စင်လုံးလိုက်ရင်ပြည်တက်လည်းစိတ်ဝင်စားသွားမယ်ပြီးရင်ဟိုကိုချစ်တဲ့အနုပညာရှင်ကြီးရဲ့ဒါမနခင်ပေါ့အဲဘလိုလေးနှုတ်ထားလဲဘလိုမျိုးအချက်ကလေးလောက်ဆောင်လဲဆိုတာပြည်တက်တိတ်သွားအောင်လို့ကိုကပြောပြလိုက်တာပေါ့အဲ့တော့မီဂရစ်ကို challenge လုပ်ဖြစ်တယ်အဲပြီးတော့မီဂရစ်ကနေပြီးတော့မှဒါဟန်တီပေါ့ဟန်တီကိုပြန်ပြီးတော့မှသူတို့ challenge ခေါ်ကြရတယ်ပေါ့လေအဲ့တော့တယောက်နဲ့တယောက်များသွားတော့ကြောက်ကြရေးဖြစ်သွားပါဘောလေနော်Hello, she know babi. She skin ne patat pi lo view file tin bi me lu pyo tha ba de. She ye mannequin naw tha a chin to khu a lo yi wa taw da ba. Dilo phan kwa ne na khwa a myin ne taw phet ba yin. Akhu lo akhu pola da nature fin yi yo taw ni de. A ra chaung di view file yo yai lai da. A pyin my skin ne ma haw bu twe my skin yo le di ni ma lo di အတွင်းမိုင်းဆပ်လီမန့်လေးပေါ့အဲ့လိုမျိုးလေးလည်းတောက်ရတာပေါ့အဲ့တော့နေချာဖေးကြီးတောက်ဖြစ်နေတယ်ဆိုတာကိုဒါပိတ်သက်ကိုဝေးမြပေးတာပေါ့ရွှေအခုတလောပေါ့အဲရုပ်ရှင်ကားကြီးရိုက်နေပါတယ်အဲဒါပေမဲ့ညီမ Facebook ပေါ်မှာလည်းမတင်ပြဘူးညီမဟို page မှာလည်းညီမမတင်ပြဘူးပေါ့နော်အဲအဲ့တော့ပျောက်နေလို့ဖြစ်နေရပေါ့ page မှာတော့ပုံလေးတွေတင်နေပါတယ်လို့နောက်ကြရင်လည်းဒီလိုမျိုးဟိုရွှေတုံးနေပေါ့ PC လေးတွေအဲဟိုဈေးတင်တင်ပြီးတော့မှ brand ကောင်းတာမျိုးလေးတွေပေါ့ဟိုအဲ့လိုမျိုးထုတ်ကုန်ကောင်းတာမျိုးလေးတွေဆိုရင်လည်းရှိရင်ရှိခဲ့ရင်ထပ်ပြီးတော့မှသုံးဆွဲပြည့်နေတာပိတ်သက်ကိုပြောပြပါမှာပဲပေါ့လေအဲ့တော့အခုတော့ညီမ Nature Fit ကြီးတောက်ဖြစ်နေတယ်ဒီလိုမျိုး challenge စီလုပ်မယ်ဆိုပြီးတော့မှဟိုကိုတောက်မဲ့အတူတူပေါ့ဟိုကိုဒီ effort လေးတွေကိုကြည့်ပြီးတော့မှဒါပိတ်သက်ကိုလည်းပြောပြမယ်ပေါ့အဲအဲ့လိုမျိုးလေးစဉ်းစားပြီးတော့မှဒါ Mavis ရောအာပြီးတော့ migrate scan တက်စတယ်မဟန်အန်ဒီရောအဲ့လိုမျိုး challenge တွေလုပ်ဖြစ်သွားတယ်ပေါ့ဟုတ်အဲကိုယ့်ရဲ့အပြင်ပိုင်း view site တာလည်းမဟုတ်အတွင်းပိုင်း view site တာအာမျက်နှာကြီးပြားဆိုရင်လည်းအာပစ္စည်းကောင်းကောင်းတွေတုံးရတယ်အဲ toner skin care ကောင်းကောင်းမတုံးရတယ်ဒါပေမဲ့တခါလေကျတော့အတွင်းပိုင်းဟိုအတွင်းပိုင်းကဆဲတွေအတွက်လိုနေတဲ့အရာမျိုးတွေရှိရပေါ့လေအဲ့အတွက်အာခု Nature VE မြန်မာတောက်သူလူမျိုးပေါ့အဲတောက်ကြည့်ကြပါလို့ပြောချင်ပါတယ်ဈေးလေးလည်းတင်းတင်းနဲ့အဲပြီးတော့ကိုရီးယားနိုင်ငံတုတ်အဲ့တော့တောက်ကြည့်ပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်တတမ်စီယူလေးကျေးဇူးတင်ပါတယ်